အိမ်မဆိုရိမဲ့တယ်မနဲ့ကြတော့မြခုံးညာကလုံးတယ်အခန်းထဲကတင်ထားတဲ့ဖန်ခွဲရှင်ဒီမတိုက်ပဲနဲ့ဒီတိုင်းပဲချကွဲတယ်ဒီနေ့မှသူလေးနဲ့တွေ့လို့အပြေးပေးပါတောင်းထားမိလို့အိမ်အောင်ဥကိုကွဲကင်တွယ်မိလို့ပဲဒီကိုလုံးတုံနေလို့ကဲပါပြိုးကျွန်တော်မွေးနေ့1340တကူလာဆုံး73ရက်လို့ပြောတယ်အိမ်မင်းနာကတော့ဘူးမကလည်းကျွန်တော်မွေးတော့ကအချင်းကဆွဲနေတယ်ကျိုးစီတွေကျိုးနေတွေကောင်းကောင်းသိဖို့ဆရာကြီးရဲ့တွက်ချက်ပေးအောင်အချီးမှာကွယ်ရရလဲချင်တယ်ဘယ်လိုတော့ဖြေပါအောင်ဘယ်လိုကြုံမှာတော့ yes or no တကူတော့ဖြစ်မယ်လို့ဆိုရင်ဝမ်းနေရမယ်ကောင်းမလေးရဲ့မချီစားပါနဲ့ဘယ်လိုတော့ဖြေပါအောင်ဘယ်လိုတော့ yes or no တကူတော့ဖြစ်မယ်လို့ဆိုရင်ဝမ်းနေရမယ်ကောင်းမလေးရဲ့မချီစားပါနဲ့ဘယ်လိုတော့ဖြေပါအောင်ဒီပြိုမေးဆိုင်ရောင်းတဲ့သူကပြည့်နဲ့ရှင်ဘက်မှာရှိတာသိရဲ့အုံနောက်ကစဉ်းစားကြည့်ရင်ငါမင်းကိုသိစစ်တယ်ချင်းအဲ့ဒီတိုင်းပဲပြုံးသွားရင်ထဲမှာရှုံးမနာလိုင်းလို့ချစ်တဲ့စိတ်ငါတဲ့ချမုံကိုခွဲခြားပြုတ်ရင်ဝါခီးနဲ့များတာချဲလေအဲ့ဒီချစ်ကပါဝင်တဲ့ခုအလုံးဝစိတ်မရှိတဲ့စိတ်ရောကချစ်တွေပါပဲခံစားချက်ရောထွေးနေတဲ့ငါစိတ်ကယူနေတော့မြဲငါမင်းကိုချစ်နေတာလဲအဲ့ဒီရောကတစ်ခုပါပဲထားတဲ့ကောင်းရိုးလေးတွေနဲ့ညော်လင်းတဲ့တံမိုးလေးတွေရှိတယ်ငါဆိုင်ခဲ့တဲ့အိမ်မက်တဲ့ပင်လေးရှိတနေ့နေ့တော့အရေးရလာလိမ့်မယ်စိတ်ထဲမှာမင်းမရှိတယ်ရင်ထဲမှာမပြောင်းလဲဘူးကွယ်ယုံကြည်ပေးပါကွယ်တကယ်ချစ်ပါနဲ့ဘယ်လိုတော့ဖြေပါအောင်ဘယ်လိုတော့ yes or no တကူတော့ဖြစ်မယ်လို့ဆိုရင်ဝမ်းနေရမယ်ကောင်းပါလေမကြည့်စားပါနဲ့ဘယ်လိုတော့ဖြေပါအောင်ဘယ်လိုတော့ yes or no တကူတော့ဖြစ်မယ်လို့ဆိုရင်ဝမ်းနေရမယ်ကောင်းပါလေမကြည့်စားပါနဲ့ဘယ်လိုတော့ဖြေပါအောင်